ကလီဇော်ပါဒီကနေ့ဇန်နဝါရီလ9ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးသွားပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်ကစစ်ကောင်စီရဲ့အကြီးဆုံးဒညဝရီရေတပ်စခန်းကိုရခိုင်တပ်တော် EE ကပထမဆုံးအကြိမ်စတင်တိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်း။ရခိုင်ပြည်စစ်မျက်နှာမှာရခိုင်တပ်တော်နဲ့အတူမိဖက်အဖွဲ့အစည်းတို့ပါဝင်တိုက်ခိုက်နေတယ်ဆိုတဲ့သတင်းနဲ့ကျောက်တော်တောင်ရှိတောင်ပြူဟာနဲ့မရာဦးတင်းကျက်တော်တောင်ကလက်နက်အမြောင်များသိမ်းဆည်းရမိခဲ့တယ်ဆိုတဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပြခိုင်ပြည်နယ်ကစစ်ကောင်စီရဲ့အကြီးဆုံးရေတပ်စခန်းဖြစ်တဲ့ကျောက်ပြူတစ်ပုတ်တောင်ဒညဝရီရေတပ်စခန်းကိုရခိုင်တပ်တော် EE ကပထမဆုံးအကြိမ်စတင်တိုက်ခိုက်ခဲ့တယ်လို့ညနောက်သုံးခွေကမနေ့ကထုတ်ပြန်ခဲ့ပါတယ်။ကျောက်ပြူမြို့နယ်တစ်ပုတ်တောင်ကျေးရွာအနားကစစ်ကောင်စီရဲ့ဒညဝရီရေတပ်စခန်းကိုရခိုင်တပ်တော် EE ကမနေ့ကဇန်နဝါရီလ10ရက်နေ့မနက်6နာရီလောက်မှာပထမဆုံးအကြိမ်စတင်တိုက်ခိုက်ခဲ့တယ်လို့လည်းဖော်ပြထားပါတယ်။ရခိုင်တပ်တော်နယ်နီးစပ်တဲ့ဒေသခံပြည်သူတယောက်ရဲ့ပြောဆိုချက်အရဆိုရင်မနေ့ကမနက်9နာရီလောက်ကတစ်ပုတ်တောင်ဒညဝရီရေတပ်စခန်းကို EE ကရှော့တိုက်ဒုံးနဲ့5ကြိမ်ပစ်ခတ်ခဲ့ရကနေနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့လည်းပြောပါတယ်။တညဝရီရေတပ်စခန်းဟာအရင်ကစစ်တွေမြို့မှာအခြေစိုက်ခဲ့ပေမဲ့လေကြောက်ဖြူမှာတရုတ်စီမံကိန်းတွေအကောင့်ထေဖော်လာပြီးတဲ့နောက်ကြောက်ဖြူမြို့နေကတစ်ပုတ်တောင်ကိုပြောင်းရွှေ့အခြေစိုက်သွားခဲ့တာလေးဖြစ်ပါတယ်။အဲ့ဒီတညဝရီရေတပ်စခန်းဟာကြောက်ဖြူမြို့နဲ့၄မိုင်လောက်အကွာမှာတည်ရှိပြီးတရုတ်စီမံကိန်းတည်ရှိတဲ့မဒေးကျွန်းနဲ့၅မိုင်ခွဲလောက်အကွာမှာတည်ရှိတယ်လို့လည်းသိရပါတယ်။ရခိုင်ပြည်စစ်မျက်နှာမှာရခိုင်တပ်တော် EE နဲ့အတူမိဖက်အဖွဲ့အစည်းတို့ဟာအတူလက်တွဲပြီးတော့စစ်ကောင်စီကိုတိုက်ပွဲဝင်နေကြပြီလို့မနေ့ကဇန်နဝါရီလ10ရက်နေ့ကတိုက်ပွဲသတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မိဖက်အဖွဲ့အစည်းတချို့ကဂျေးဖော်ရီဟာကြောက်တော်မြို့နေကတောင်ရှိတောင်ပြူဟာကုန်းကိုတိုက်ခိုက်ခဲ့ရမှာပါဝင်တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ရခိုင်တပ်တော်ရဲ့သတင်းနဲ့ပြန်ကြားရေးထုတ်ပြန်ချက်မှာတော့တောင်ရှိတောင်ပြူဟာစခန်းသိမ်းတိုက်ပွဲအတွင်းမိမိတို့နဲ့အတူမိဖက်အဖွဲ့အစည်းတချို့ကဂျေးဖော်ရီလေးစီရေးအတွေ့အကြုံယူရင်းတက်ကြွစွာတိုက်ပွဲဝင်ခဲ့ကြတယ်လို့လည်းဖော်ပြထားပါတယ်။ဒါပေမဲ့လေဘေတော်လန်ရေးအဖွဲ့အစည်းတွေကရေးဖော်ရဖြစ်တဲ့ဆိုတာကိုတော့ထုတ်ပြန်ချက်မှာဖော်ပြထားတာမရှိပါဘူး။နရင်းစရာသတင်းဌာနအနေနဲ့လေစစ်ကောင်စီကိုတော်လန်နေတဲ့မိဖက်အဖွဲ့အစည်းတချို့ကရေးဖော်ရဟာရခိုင်စစ်မျက်နှာကိုရောက်ရှိလာတယ်လို့ပြီးခဲ့တဲ့ရက်သက်တပတ်အနည်းငယ်အတွင်းကနေသတင်းရရှိထားခဲ့ပေမဲ့လေအရေးအတွက်နဲ့အဖွဲ့အစည်းအမည်တွေကိုသိရှိနိုင်တာမရှိသေးပါ။ရခိုင်စစ်မျက်နှာမှာစခန်းသိမ်းတိုက်ပွဲတွေပေါ်ဆောင်ဖို့ရခိုင်တပ်တော်ရဲ့မိဖက်အဖွဲ့အစည်းတချို့ကရေးဖော်တွေပို့ပြီးတော့ရောက်လာမယ်လို့ကြားသိထားရတယ်လို့လက်ရှိမြေပြင်သတင်းတွေအရသိရပါတယ်။ကျောက်တော်တောင်ရှိတောင်ပြူဟာနဲ့မရာဦးတင်းကျက်တော်တောင်စခန်းတို့ကိုသိမ်းပိုက်ပြီးတဲ့နောက်လက်နက်ခင်းရန်အမြောင်များကိုသိမ်းဆည်းရမိခဲ့တယ်လို့ရခိုင်တပ်တော် EE ကသတင်းထုတ်ပြန်ပါတယ်။အဲဒီလိုထုတ်ပြန်ရမှာရှမ်းမြောက်ဒေသအတွင်းကဒါကစားလောက်ကင်တစ်ခုလုံးလက်နဲ့ရှာအညံ့ခံပြီးတဲ့နောက်မှာရခိုင်ပြည်ကြောက်တော်မြို့နေတောင်ရှိတောင်ပြူဟာစခန်းကလေရန်သူအင်အား200လောက်ဟာရခိုင်တပ်တော်စီမာလက်နဲ့ရှာအညံ့ခံခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီလိုပဲစစ်ကောင်စီရဲ့တခြားသောတပ်စခန်းတွေကလေမိမိတို့စီမာလက်နဲ့ရှာအညံ့ခံဖို့တော့မဟုတ်ပြည်သူရင်ခွင်ထဲကိုဝင်ရောက်ခိုလုံဖို့ဆက်သွေးမှုတွေရရှိထားတယ်လို့လည်းဆိုပါတယ်။ဒါအပြင်မရာဦးမြို့နေကတင်းကျစ်တော်တောင်စခန်းကိုလေ2024ခုနှစ်ဇန်နဝါရီလ9ရက်နေ့ညနေ4နာရီအချိန်မှာရခိုင်တပ်တော်ကအပိသက်သိမ်းပါရရှိခဲ့တယ်လို့လည်းဆိုပါရယ်ရခိုင်တပ်တော်ဟာဒီစခန်းတစ်ခုကရန်သူစစ်အုံဆောင်ပစ္စည်းတွေနဲ့လက်နက်ခင်းရန်အမြောင်များကိုသိမ်းဆည်းရမိခဲ့တယ်လို့လည်းထုတ်ပြန်ခဲ့ပါရယ်စစ်ကောင်စီတပ်သားတွေစစ်စခန်းတွေအနေနဲ့လက်နက်ရှာအညံ့ခံလို့ရင်မိမိတို့ထံအချိန်မရွေးဆက်သွေးနိုင်တယ်လို့လည်းထပ်ပြီးအသိပေးဖော်ပြထားပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။စစ်ကောင်စီရေတပ်ဦးစီးချုပ်နဲ့အရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်မူတို့အနားပေးခံလိုက်ရပါတယ်။စစ်ကောင်စီရေတပ်ဦးစီးချုပ်ဘိုးချုပ်ကြီးမိုးအောင်နဲ့အရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဘိုးချုပ်မျိုးမင်းထွန်းတို့အနားပေးခံလိုက်ရတယ်လို့စစ်ဘက်ဆိုင်ရာသတင်းရင်းမြစ်တွေစီကနေသိရပါတယ်။ကာကွယ်ရေးဦးစီးချုပ်ရေးဘိုးချုပ်ကြီးမိုးအောင်ကိုအမျိုးသားလွန်ခြုံရေးအကြံပေးအဖြစ်ပြောင်းရွှေ့တောင်းဝန်ပေးလိုက်ပြီးအဲ့ဒီနေရာကိုစစ်ဦးစီးအရာရှိချုပ်ရေးဒုတိယဘိုးချုပ်ကြီးဇွေဝင်းမြင့်နဲ့အစားထိုးတောင်းဝန်ပေးလိုက်တယ်လို့လည်းသိရပါဗျ။အဲ့ဒီလိုပဲတောင်ကြီးမြို့အခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဘိုးချုပ်မျိုးမင်းထွန်းကိုန
ိုင်ငံခြားရေးဝန်ကြီးဌာနကိုပြောင်းရွှေ့လိုက်ပြီးအဲ့ဒီနေရာမှာစစ်ကောင်စီကာကွယ်ရေးတပ်ကတော်ចောင်းအုပ်ကြီးဘိုလ်ချုပ်ဇော်မင်းလက်ကိုအစားထိုးခန့်အပ်လိုက်တယ်လို့လည်းသိရပါဗျ။အဲ့ဒီနောက်တမရှုပ်နှင်းနေကဒုတမမူဘူမူကြီးကျော်စိုးလင်းကိုတမချုပ်66တမမူအဖြစ်ရာထူးတိုးခန့်အပ်တာဝန်ပေးလိုက်တယ်လို့စကခရှိဒုစကမူကိုတမ55တမူအဖြစ်ပြောင်းရွှေ့တာဝန်ပေးခဲ့တယ်လို့လည်းသတင်းတွေမှာဖော်ပြထားပါတယ်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတပုတ်အနေနဲ့ဘင်္ဂလားဒေ့ရှ်ရွေးကောက်ပွဲမှာလက်ရှိဝန်ကြီးချုပ်ရှိခါစီနာရဲ့အဝါမီလိပ်ပါတီအနိုင်ရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဘင်္ဂလားဒေ့ရှ်နိုင်ငံပါလီမန်ရွေးကောက်ပွဲတွေကိုပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့ကကျင်းပခဲ့ရမှာလက်ရှိဝန်ကြီးချုပ်ရှိခါစီနာရဲ့အဝါမီလိပ်နဲ့မဟာမိတ်ပါတီတွေကအမတ်နေရာ300ရှိတဲ့လွတ်တော်မှာအမတ်နေရာ223နေရာအနိုင်ရခဲ့ပါတယ်။ဒါကြောင့်လက်ရှိဝန်ကြီးချုပ်ရှိခါစီနာဟာဘင်္ဂလားဒေ့ရှ်အစိုးရအဖွဲ့ကိုနောက်ထပ်5နှစ်သက်တမ်းထပ်မံတာဝန်ထမ်းဆောင်ခွင့်ရရှိသွားခဲ့ပြီဖြစ်ပါတယ်။အဓိကအတိုက်ခံဘင်္ဂလားဒေ့ရှ်အမျိုးသားရေးပါတီ BNP ကရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ခဲ့တာမရှိတဲ့အတွက်ကြောင့်ရှိခါစီနာရဲ့အဝါမီလိပ်ပါတီနဲ့မဟာမိတ်ပါတီတွေကလွတ်တော်အမတ်နေရာတွေကိုယူနိုင်ခဲ့ကြတယ်လို့လည်းခန့်မှန်းကြပါတယ်။ဘင်္ဂလားဒေ့ရှ်အမျိုးသားရေးပါတီ BNP ကရွေးကောက်ပွဲဟာအတူရောက်တာဖြစ်တယ်လို့လည်းဆွဆွေးထားပါတယ်။တရားဝင်ထုတ်ပြန်ထားတဲ့စီးရင်တွေအရရွေးကောက်ပွဲမှာမေးပေးတဲ့သူဥယျဟာ40ရာခိုင်နှုန်းသာရှိပြီး2018ရွေးကောက်ပွဲထက်မေးပေးသူဥယျထုတ်ဝက်နေပါသွားတယ်လို့လည်းဝေဖန်သူတွေကဆိုပါတယ်။ဝန်ကြီးချုပ်ရှိခါစီနာရဲ့အခုရွေးကောက်ပွဲအနိုင်ရရှိမှုဟာပြင်စမအကျဉ်းဖြစ်ပါတယ်။လူ့အခွင့်အရေးစောင့်ကြည့်လေ့လာရေးအဖွဲ့ HRW ကပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကအတိုက်ခံတွေရဲ့ဆန္ဒပြပွဲတွေကနေတဆင့်အကြမ်းဖက်မှုတွေဖြစ်ပေါ်လာပြီးတဲ့နောက်တက်ကြွလှောက်ရှားသူအယောက်1000လောက်ဖမ်းဆီးခံထားရတယ်လို့လည်းဆိုပါရယ်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပြီ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါ रे Narinzara ရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အကျေးဇူးအများကြီးတင်ပါ रे အားလုံးကျန်းမာရှင်လန်းကြပါစေရှင်